ပါငါတန်လေးကြားတယ်ဆိုရင်တကယ်တမ်းခုကျွန်တော်သင်ထားတဲ့ဆိုရင်နားလည်းငှက်မဝင်နိုင်ပါဘူးငှက်လည်းမမြင်ရဘူးတကယ်ကြည့်။ဒါပဲဝင်တာတန်ခါ။အဲ့တော့အတန်းနဲ့နားနဲ့တိုက်လိုက်တဲ့ချိန်မှာကြားတဲ့စိတ်လေးဖြစ်သွားတယ်။တကယ်တော့နားမှာပေါ်တာအတန်းကယုတ်ကြားတဲ့စိတ်ကအတန်း။နားယုတ်ပဲပေါ်တယ်။အဲ့မဲ့တမန်လူမသိနိုင်ဘူး။ဒါမျက်စောင်မျက်မသိဘူး။အဲ့တော့နားကကြားတာရှိသေးတယ်။နောက်မနှောကြဘူးလို့ဖြစ်သွားငှက်တန်ဖြစ်သွားတယ်။ဘာလို့လဲ။ဒါကိုငှက်လို့ကျွန်တော်ဒီအတန်ကိုငှက်တန်လို့တယောက်ကသတ်မှတ်ထားလိုက်တာ။သတ်မှတ်တော့အဲ့ဒီသတ်မှတ်တဲ့အတန်ကျွန်တော်ကမှတ်လိုက်တာ။မလိုက်တော့မနှောကဘာဖြစ်တော့ငှက်တံဖြစ်တာပြည့်ညက်ထတာဒီအတန်ကငှက်တံလို့ပြည့်ညက်ဖြစ်တာတော့ကြားလိုက်တဲ့ကျွန်တော်ငှက်တံလို့ပဲဓာတ်ယူငှက်တံလို့တကယ်ယူသွားပြီပြည့်ညက်နဲ့တကယ်ဆွဲသွားပြီဆွဲပါသွားပြီတကယ်ပြောချင်တာဒါပေမဲ့ဒိဋ္ဌိတွေကိုမရောက်သေးဘူးဟုတ်လားဒိဋ္ဌိအယူတစ်ခုမဖြစ်သေးဘူးလို့ပြောတယ်ဘယ်ကြမ်းမှအယူဖြစ်တာဆိုတော့ဒီငှက်တံလေးကတာရတော့မင်္ဂလာရှိလိုက်တာဆိုတာအယူဘလို့အယူလဲဆိုတော့ကျွန်တော်တမ်းမှစဉ်းစားရင်အော်ဒီငါတန်လေးကြတာပဲဒီနေ့ရောမင်္ဂလာရှိတယ်ဆိုတမန်အဖြစ်ဒီလိုစဉ်းစားလိုက်တာမဟုတ်ဘူးတကယ်တမ်းစဉ်းစားရင်အဲ့တော့မင်္ဂလာရှိရတော့ဒီနေ့ကုသိုလ်တွေပေါ့ကောင်းတဲ့အရာတွေဖြစ်မယ်ဒီလိုအဲ့တော့အမှန်အဖြစ်ကျွန်တော်တို့ယူလိုက်တာကိုယ့်ကိုယ်ကိုဘလို့ယူသွားမှသိဒီငါတန်ကောင်းတဲ့ငါတန်လေးမှာဒီနေ့တတိလက်ကိုမင်္ဂလာရှိအောင်လုပ်နိုင်တဲ့တကူးရှိတယ်ဒီမပြောမိနဲ့ယူကြည့်လိုက်တာဒီငါတန်ကြောင့်ဒီနေ့တတိကမင်္ဂလာပဲဆိုတော့ငါတန်ကြီးမှာတကူးရှိတယ်လို့ဖြစ်တယ်အမေကျွန်တော်ကကောင်းတာလို့ရင်ကောင်းတာဖြစ်မယ်မကောင်းတာလို့ရင်အဲ့ဒီယူရှိတော့အဲ့ဒီအချိန်မှာအဲ့ဒီယူအဲ့ဒီအချိန်မှာမိစ္ဆာတိတိဖြစ်သွားသူများကဒါမိစ္ဆာတိတိပြောတယ်ကျွန်တော်ကလည်းဖန်ဆင်းချက်တကိုးချင်ယူတဲ့ကိုကြာမှန်းမသိကြာဒါပေမဲ့ကျွန်တော်အဲ့လိုကြာသွားတယ်လို့ကိုကူကူတော့ဘယ်လိုကြာမှန်းမသိကျွန်တော်ကဒါပဲကျွန်တော်ကကျွန်တော်အခုအဲ့လိုဘုဒ္ဓကိုမရှိဘူးကျွန်တော်နိုင်ငံပါကတင်ညာလေးဘလောက်တက်တက်ဒီထက်မစဉ်းစားတယ်ဒီလိုမစဉ်းစားတယ်ကျွန်တော်ကဟုတ်လားအဲ့တော့အများဖြင့်ဒါကဟိုကျွန်တော်တို့ကပြောနေရွာလေဟိုဈေးဆိုင်နေဈေးရောက်အောင်ဗာအယုံကြီးလေလက်ကြီးလှုပ်ဟာအဲ့ဒါလေဟာအဲ့ဒါဒီရောမသိဘူးယူရီကတော့ရောက်အောင်တယ်ဗောအယုံတွေထုတ်ပဲပမာပြရတယ်ဗမာပြယူသလားတပြစီဝိုင်းရုံဖြစ်တယ်အခုဖိုင်းတိုင်လည်းအဲ့ဒါထုတ်ရောင်းလိုက်အကုန်ရောင်းသွားတာပဲလွတ်လွတ်လေးရလွတ်လွတ်တာဒါဒါတော့ဒီလူတွေစီဝိုင်းရဲ့ဒီလူတွေဒါလည်းနောက်ကျဆရာအကုန်ဒါသဘောပေါက်တာမှမဟုတ်နဲ့နော်ဟုတ်တယ်အဲ့တော့ကိုအကြက်ပလင်းနဲ့နှင်းဒီပဲဘာထိုးသလားထိုးရတာပဲကျွန်တော်အကုန်လုပ်တာအဲ့ဒါကအဲ့ဒါကမိစ္ဆာတိတိပဲဒါကအဲ့ဒါကဘာဖြစ်လဲတကိုးရှိသွားလေအဲ့ဒါကတကိုးရှိရဲ့ကိုကတကိုးမရှိဘူးဖြစ်နေတာအမှန်ကိုကကောင်းတာလို့ရင်ကောင်းတာဖြစ်မယ်မကောင်းတာလို့ရင်မကောင်းတာဖြစ်မယ်ကိုကံတဲ့အဲ့ဒီအကျိုးကိုပိုင်မင်းနဲ့ကျွန်တော်မပြောတင်းလားတပန်လူကမယုံယုံနေစားခဏပြုတ်ပဲရသူယုံကြည်မှမခိုင်နေဘူးဘရောမခိုင်နေတော့တော့မှဖြစ်နေတယ်ဒါပဲလို့ကျန်နော်လာပဲအဲ့တိုင်းပဲအဲပြက်ကြီးသွားကြည့်ရအတချို့ဆိုအတချို့ဆိုရင်လေပြဒနာဆိုရင်စာချုပ်တွေပဲလည်းမချုပ်ဘူးကြာလို့ဘူးအလူတွေပဲလုံးမဲ့သလိုချင်းလေပြဒနာတော့မလုပ်ဘူးလေဗျာပြက်ကနာပဲဟမ်အဲ့လိုလေပြဒနာနေဆိုပူတော်လို့ပဲဒီဂျေရီယာချေသူလောက်ပါပဲအဲပြဒနာဆိုအကုသို့လေကုသို့နဲ့ပြန်ပြန်ပါဒါပေမဲ့လူကအပြဒနာဆိုမလုပ်နဲ့ခီးမထွက်နဲ့ပါအဲ့မှာတကယ်မိစ္ဆာနေပြီဘာဖြစ်လို့လဲအဲ့ပြက်ကလေးညာတကိုးရှိနေဆိုအဲ့ပြက်တန်းညာမကောင်းမှုတွေကိုသူကဖြစ်စေတယ်တတိလေရှိသေးတယ်ထီသွားယူရတယ်သူ့အကြောင်းညာဖြစ်နေတော့လင်းလာအဲ့ပြက်ကလေးကြီးသွားကြောင်းညာသူကပြက်တန်းညာမလို့ကျွန်တော်တို့ဟုတ်လားကျွန်တော်တို့အနေပေးနိုင်တယ်လို့မကောင်းမှုတွေကိုပေးနိုင်တယ်လို့အဲ့ပြက်တန်းမှာတကိုးရှိအဲ့ပဲကျွန်တော်တို့ကအဲ့လောက်မစဉ်းစားမိဘူးကျွန်တော်ကလင်းလာကျွန်တော်တို့ကျွန်တော်တို့စဉ်းစားတတ်တဲ့ဟာကျွန်တော်တို့သိတဲ့တဲ့နဲ့လည်းမရှိဘူးဒါကိုပြောပြတယ်အဲ့တော့မစဉ်းစားတတ်ဘူး။နော်။အဲ့တော့ဒီပုပ်ပါပြန်တရတော့ပြက်ကလေးပါပဲရေးထတာပါ။နော်။ပြက်ကလေးပါပဲရေးထတာရေးထတာပါ။အဲ့တော့တနည်းနဲ့အင်္ဂါဘုဒ္ဓဆိုရယ်လည်းပြည့်ကျက်ဒီပဲဘုပြည့်ရတနည်းနည်းပြီးပါပြန်လာတယ်တနည်းနာပဲပြန်လာတယ်။ဘာမှမမှတော့ဘာမှရှိရမို့ DVD တွေပဲသွားနေတယ် process ပဲ။ဘယ်မှပြန်လာတယ်ဆိုတာမရှိဘူး။ကျွန်တော်ကတခုပြီးခုပြန်လာတယ်လေကျွန်တော်အဲ့ဒါလည်းခေါင်းနဲ့မစဉ်းစားဘူး။ဒါရဟုတ်မှာဟုတ်တာလို့နော်ဒါတော့တမက်တမက်ချက်ပဲအဲ့လိုမမြင်ဘူးလားတကယ်ရှိရုံတာတင်းလာဘယ်နေ့မွေးတာဝင်းနေဘယ်နေ့လဲတကယ်တကယ်တင်းတင်းလာအဲ့နေ့ကျွန်တော်ငယ်ငယ်လေးကကျွန်တော်အရင်ထောင်းနဲ့သိပြီးရုံကျွန်တော်ကဒီလိုကျွန်တော်ဟိုကျွန်တော်လည်းတစ်ဖက်ဆွတ်တော့ရောက်တာပေါ့နော်ငါသိတယ်လူရဲ့ကလေးမွေးလေးအချင်းအဖတ်တယ်လို့လားအမတ်တော့မဟုတ်ဘူးပြကျွန်တော်ကလေးမွေးလေးကျွန်တော်ကမွေးဘူးတယ်အဲဘယ်ချင်းလဲဆိုကျွန်တော်လည်းကိုတွေ့ချင်းပြောလိုက်တာပဲခင်ဗျာလွဲလေလွဲနေတာကျွန်တော်ကအဲ့ဒါကိုတွေ့လဲအသေးလေးယူနေကြတာဘယ်ဒီတက်ဆိုင်တက်ပစ်ပစ်ဆိုင်ကလွဲနေတာပဲဒါကတော့လုတ်ခိုင်းနေရတယ်လေအဲ့မှာဘာဖြစ်မှဘယ်ချင်းမွေးလဲဆိုကြည့်တော့ဘူးဘယ်ချင်းလို့ဒီလေးဖွဲ့တော့မှမသိနိုင်ဘူးဒီမှာလုံးမနေတာအဲ့ဒါဘယ်တော့ဘာဖြစ်တာဘယ်တော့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 ဘယ
durian kira lah, kira ni macam apa macam kau cuba bu, ada yang macam durian apa macam mui lah, bah, ni lah, kita tak beli, betul mui ni durian beri tu apa macam ni, kita dah dua macam ni, beri dua mula dah ni apa macam ni, kita beli, kita kita punya bu, kita sejauh itu ada di sini lah. แล้วเลือดด้วยใจยาวจริงๆแล้วตั้งอยู่ว่าพี่น้องบอกว่าอันนี้อยู่ยาเดียวตั้งไม่ยอมจับกูกูไปยิงเส้นน้ำอยู่ยงยินน่ะรู้จักน่ะแล้วพูดเลยดีๆเลยจริงๆแบบที่ตัวเราแบบที่ว่าคุณยังพูดอะไรตั้งไม่ยอมกูไรแล้วว่าเนาะเสียพูดจริงๆเสียอย่าพิจารณาเสียอย่าอันนี้อะไรกูเหรอกะที่กะชัดเจนอะไรอะไรกันอยู่มาบ่เนาะแล้วเลยใส่เท้ามาตั้งไม่ยอมจับกูไอ้เนาะ ดีฮะล่ะเปียตนาโดยเยียดาโดยดีตนิละเองอ่ะบ่รู้เนี่ยต้องมาเฉดบ่ฮ้ามาฮู้ดาบ่ก็ไปจนเราไปนี่มื้อดาโดมันไปนี่มื้อบ่มิงลาซอนมาบ่านี่บ่านี่บ่ได้ฮู้หาลุกกูเนี่ยเราไปนี่ต้อไปเยียดาจะอลุเนี่ยไอ้นี่เว้ยลุเปียนน่ะอวิตาติเสียนี่ฮะล่ะตะเกลอกะอูต้อจิอกงไอ้ไก่เนี่ยเราก็เล่นอยู่กันกันไงอ่ะอะเมียเด้อ๋อโดอีโดดิตุนยาเจอเลยเนี่ยเว้ยดิโดดิกูเจ๋งดิเลยพะยามาไอ้ตนิละเองอ่ะบ่รู้ด้อ
လေးလောကမှာစိတ်ထဲမှာတနည်းမလို့အရင်တို့မျိုးဖြစ်တော့ဆိုကျွန်တော်တို့ကဟိုကုသိုလ်ရှင်တွေကိုသဒ္ဓါတရားတွေပြတ်သွားမှာဆိုလို့ကို့အတွက်ကြောင့်ဟုတ်လားဒါလူတွေပေါ့နော်အမှန်တော့အဲ့ဒါတွေကဘာမှဟုတ်တာမဟုတ်ဘူးဆရာပြောချက်ကအဲ့ဒါကဒိဋ္ဌိတွေသွားဖြစ်တယ်ဘုရားရှင်မှာဒိဋ္ဌိတွေဖြစ်တယ်ဟောပြောလို့ရဒီအယူအဆတွေပြတ်သွားမဲ့နေရာတွေဒီနေရာတွေကမ်းနေတယ်ဆရာတို့ကဒါကြတော့ဟိုတခါလေးကြလဲ revolution လောက်ရတာနည်းနည်းလေးကြည့်ရသေးတယ်ဒါကလည်းဇွလုံးလူမရဘူးမန္တာရှေးကနေမထွက်ဘူးနောက်ကနေဝင်မှုလဲသိပြောလို့ဟာမရဘူးလောကသမတ်ချက်ကိုလည်းကျွန်တော် accept လုပ်ရတယ်ဒါပေမဲ့ဒါကြီးကလည်းမမှန်ဘူးဆိုတာလည်းသဘောပေါက်နေရလောကကိုနေရတာအဲ့လိုနဲ့နေရတယ်ကျိုးရနေရသဘောပေါက်ပါတယ်ကိုသင်ရကိုဇွလုံးလို့လဲမရဘူးကျွန်တော်တို့ကအဲ့ဒါကိုမြတ်စွာဘုရားအကျိုးရှင်လို့အကျိုးမရှင်လို့နဲ့ကိုလောက်တာပန်းပင်နဲ့အကျိုးမရှိဘူးဆိုရင်မလုပ်ရဘူးဒါလိုတော့တယ်ကျွန်တော်ကအဲ့ဒါကိုမန်နဲ့ကျွန်တော်ဇွလုံးကျတယ်ဟုတ်သေးဘူးလေမညံတော့ဘူးမင်းတို့ကအကျိုးရှိတာ။ဒီဟာလုံးမဲ့လို့အကျိုးဖြစ်မှာလား။စကုသိုလ်ဖြစ်မှာလား။အကုသိုလ်ဖြစ်မှာလား။လူတွေစိတ်တောင့်တဲ့ရှင်ဖြစ်မှာအကုသိုလ်ဖြစ်မှာမလုံနိုင်နဲ့ဒီဟာတော့က။အဲဒီကျွန်တော်တို့ကဟုတ်လား။ question နဲ့ပြပေါ့။ဒါကသူလုံးချင်တယ်လေတော့။သူလုံးချင်တယ်ဇွတ်မတားဘူး။ဇွတ်တိုင်းအတတ်။ကျွန်တော်ပြောအများတော့ပြောတယ်ကျွန်တော်ကမင်းအကျဲမတောင့်နဲ့ဘလုံးမဲ့မလောက်နဲ့ဆရာတစ်သက်လုံးမပြောဘူး။ဆရာတစ်ပတ်ကသင်ပေးတယ်။အကုသိုလ်ကုသိုလ်နဲ့ပြရမယ်။အကုသိုလ်မလုံရဘာညာ။တကယ်လို့သူတဲမှာဒီတရားရှင်သူကဒီဟာပဲပြင်ပါလေ။ကျွန်တော်ပြောလို့ပယ်တယ်ဆိုကျွန်တော်ကတကိုးရှင်ကြီးဖြစ်တယ်သူအတိညာပဲသူဒါပဲပယ်သွားမှာဖြစ်တယ်သူ့ကိုကျွန်တော်ဟိုဘက်ကိုမလုံနဲ့ပြောလို့ညာဒီဘက်ကအတိညာကိုပဲပြရယောဂာကြီးမဖြစ်နဲ့လို့ပြောမှာပဲဆေးပဲပြရပြောင်းပြောလို့ရှိရင်အကျိုးတရားကိုကျွန်တော်မပယ်နဲ့အကြောင်းမှန်တော့အမောင်ကြီးကိုဆရာပြောတင်တာထွက်ထွက်ထွက်လို့လုံးလုံးမရဘူးဘာပဲပြောတာမိပဲထွက်ဆရာပြောတင်တာမိထွက်လိုက်တာ ਨੇ ဒီ principle ကိုသိချနားလည်ရကျွန်တော်ကအခုမှမဟုတ်ဘူးမိထွက်မှမကြိုးစားဘူးဒီအမောင်ကြီးကြောက်ကအမောင်လေးပယ်ထုတ်ကန်းတော့ဟာကျွန်တော်ကအဲ့လိုဖြစ်နေလောကကိုကြည့်ရင်အဲ့လိုတွေ့ရဆရာပြောတင်တာကအဲဒီလိုလောကဥပမာလေးတော့ပြောရင်နားတယ်ဟောတကယ်လက်တွေ့ဒီအဲ့လိုတော့မမြင်ဘူးတကယ်လက်တွေ့ကြလေအမောင်ကိုမီးမထွက်မဲ့နဲ့လေအမောင်ကိုဇွတ်ပယ်နေကြတဲ့လုပ်ငန်းတွေတော့မမြင်ဘူးဆရာတကယ်ပြောတယ်ဒီတည်းကဒီလို principle ကိုမခိုင်ဘူးမခိုင်တဲ့အတွက်ဘုလဲ့လို့ရောအဲ့လိုတွေဖြစ်နေပြန်ရောပြဿနာကမစိမ်းသာရဘူးလို့တကယ်တမ်းပြင်ဘာလို့ကျွန်တော်ကိလေသာတွေအတွက်မို့လဲအဝိဇ္ဇာအတွက်မို့လဲဖြစ်ချင်တာတွေအတွက်မို့လဲလက်မလို့ဉာဏ်မဖြစ်နိုင်တော့ဉာဏ်ကလို့မသုံးသပ်နိုင်ဘူးဒါတွေတော့တွေ့ရတာအဲ့တော့ဆရာအဲ့ဟိုဘာလို့ပြုလို့ပြောရမလဲလီဒါကိုအရေးကြီးဆုံးပဲလီဒါကအဲ့လိုဖြစ်လို့ကြီးဘာမှလုပ်လို့မရဘူးကျွန်တော်ကဒါလောကသဘာဝအရာအဲ့တော့လီဒါတွေက society ရဲ့လီဒါတွေအမှန်ကန်တဲ့အတွင်းမြင်တွေကိုသိနေရမှာ principle တွေခိုင်းနေရဒါနောက်တဲ့မျိုးဆက်တွေကိုသူ lesson ကမ်းနေရအမှန်တရားတူကျွန်တော်တို့ကအဲ့လိုတွေမလုပ်နိုင်ဘူးပညာရပိုင်းဆိုင်ရာတွေကိုမပေးနိုင်တယ်ပုဂ္ဂိုလ်ရေးဆိုင်ရာတွေနဲ့ကိုယ်ွယ်မှုတွေနဲ့ဘာသာတရားကိုလည်းပုဂ္ဂိုလ်မျက်စွာပြောက်ကိုယ်ွယ်မှုနဲ့ပုဂ္ဂိုလ်နဲ့ဘာကိုယ်ွယ်မျက်စွာပြောက်ရဲ့ပညာကိုမသိဘူးကျွန်တော်ကအကွာလောကကိုကြည့်လိုက်ရင်လူတွေကပုံကိုပဲအဓိကကိုတယ်ပညာရက်ကိုမသိဘူးဒီကဟာဓမ္မကိုမမြင်ဘူးဘုရားတော်ပြင်တာလက်စွာဘုရားဝက်ကြီးဆိုပဲမင်းငါကြည့်နေတယ်မင်းငါကိုမြင်လို့ဘုရားမြင်မှာမဟုတ်ဘူးငါနဲ့ဘလောက်ဝေးဝေးမင်းတရားကိုမြင်ဘုရားကိုမြင်လိုက်တယ်ရှင်းစိတ်တော်စိတ်နဲ့သတိတွေအကုသိုလ်တွေမှာညံတော်သွားပြီလားဘုရားဆိုညံဝက်ကြီးမင်းငါမြင်တာဒီအပုပ်ကောင်ကြီးပဲမင်းမြင်နေတာမင်းကတော့တတ်ပြတယ်ကြီးညိုတယ်ထင်းနေတာမင်းဘုရားလည်းတွေ့မှာမဟုတ်ဘူးလက်စွာဘုရားဒီလိုခေါ်ခဲ့တာပါအဲ့ပုပ်ကူကိုကျွန်တော်တော့ပြောကြည့်ပုပ်ကူကိုကျွန်တော်ပညာရက်ကိုကြည့်ပညာရက်ကိုပဲလက်ဆက်ကြံနေရမှာပုပ်ကူကခုကဆရာတပည့်နဲ့လက်ဆက်ကြံတော့လေဟုတ်လားကိုเจ้าနိုင်ဘုန်းကြီးဆိုလို့ကိုတူရီတူရီပဲဆိုသူအမျိုးတွေပဲပြေးသွားတာလေဟာတကယ်တာနာပညာရက်ပဲကြာမပေးဘူးလေအဲ့တော့ဘလို့လို့ဒီပညာကျွန်တော်သွားမလဲဒါမြင်သားထင်သားတယ်ဥပမာဆရာပြောပြတာဘလို့မဟုတ်လို့ဒီလိုပြောတာမဟုတ်ဘူးတဘာဝကိုဒီလိုမြင်ရတယ်ကျွန်တော်ကဒီလိုနားလည်နေရကို
ုတကခိုင်မာနေရဒါတွေကတကယ်တမ်းလည်းလေလူတွေကအမျိုးဆိုပြောတာတကယ်တမ်းအမျိုးလည်းတကယ်ဆရာတို့သိတာကအမျိုးလည်းမရှိဘာမှမရှိသားသမီးပြအကြောင်းတူများလောက်တဲ့ဆရာတို့ငိတ်သွားတာပဲစွဲစရာမှမရှိပဲနဲ့တိတိတယောက်ပတ်တာပဲလုတ်သွားလို့မရှိတာပဲဘယ်လောက်ကောင်းလဲဟာဒါပြောတင်တာဆရာဒီဒီရတာဘယ်တားချစ်သူလဲဒီလိုလောကကိုဒီလိုမြင်လို့ဘလို့မှမြင်မလို့မလွယ်ဘူးဆရာပြောတင်တာဒီလိုအစွဲတွေမပြုတ်ပဲနဲ့ဒီအမြင်ထုံနေရတာဆရာပြောတာဝိဇ္ဇာတွေတဏှာတွေကိုမပယ်နိုင်မဲ့နဲ့ဒီအမြင်တူကရောက်မလွယ်ဘူးဘာလဲစာပေလို့ဖြစ်နေလို့ဆရာပြောတင်တာနော်ကိုကအစွဲတွေနဲ့ရုံးပါတော့ဘလို့မြင်နိုင်မှာလို့လောကမှာလည်းအမှောင်ဝိပယ်ခြင်းအလင်းမဲ့ထုံရုံမဲ့ဆိုတာနားနေတယ်ခမခိုင်တယ်တကယ်လည်းလို့တော့လေအလင်းထုံမမကြိုးစားပြအမှောင်ပဲဘုရားကကြိုးစားနေပြဆရာဘတော့မှမလို့အဲ့ရခိုင်နေဘလို့အရင်ပတ်တဲ့ဘာလို့ပြောအေးမင်းဒါရီရှိရအကျိုးပြတတ်ကြလို့ရှိရမကြီးလို့ရသိရမယ်သူကသူပင်ရမှာလေကိုကဇွတ်ပင်နေလို့မပြောနဲ့ကိုကတကိုးရှိတာမှမဟုတ်ပဲဟုတ်လားဟုတ်လားကိုက condition တစ်ခုပဲပေးနိုင်တာကို့မှာတကယ်လို့ကမှာသူကလို့အောင်မှာဖြစ်ပါတယ်ဒါကိုကျွန်တော်နားလည်ရမှာဖြစ်ပါနော်ဟုတ်ပြီအဲ့တော့ဆရာပြောတင်တာကဟုတ်လားဒီမှာအကုန်လုံးရေးထားပါတယ်ကျွန်တော်လေရက်ကျွန်တော်ဘာလို့သိရတော့ဒီနောက်ပိုင်းမှာဒီအိန္ဒိယနေပြီးတော့တို့အမေရိကန်လိုသွားပြီးတော့တို့တီဗီတွေတို့ဘာလဲပါဒီကျူတွေဘာလဲနာမည်ကြီးပါတယ်တို့ဟုတ်ပြောတော့ဒီနော်နဲ့တာလာအင်္ဂလိပ်စာအတာဆိုအိန္ဒိယလိုဘာလဲကဘာလို့ဒီနော်ကကွန်မွန်ဝတ်တယ်လဲပါတော့အခုကြမှာကို့မှာကွန်မွန်ဝတ်တယ်ပါတော့ကျွန်တော်မှာခုမှကို့မှာနောက်လာရတို့အိန္ဒိယတည်းဟိုစေးကြောင်းတို့လိုကြီးလေပတ်တူလောက်ဆိုရက်သူကအိန္ဒိယအိမ်မှာသွားလို့ရတာဟုတ်သူတို့မှာတော့လမ်းပေါက်တယ်ဟောကဲအာအမအမစီဗီလိုဘာလို့ ready ဖြစ်နေစားတော့သွားတော့ရတာပေါ့ဟိုလွမ်းပေါ့ကျွန်တော်တို့ကပဲတဲ့နိုင်ငံခြားတော့ဘူးတူရလမ်းမကြီးဘလို့ထွက်မှာသူမန္တလေးနေတော့ပို့ဆိုတဲ့ရန်ကုန်လိုမှာဘူးတူရရှိသေးတယ်ဟာအာကျွန်တော်နောက်ကျမအာငါတို့ဒါကြီးဒီကွန်မွန်ဝဲတဲ့အကျိုးကြီးဆိုတော့အများကြီးရတာပါလားပေါ့နော်အာတို့မှာအများကြီးအခုချိန်ညသွားပြီတော့အသိသွားတာပေါ့ဒါအဲ့တော့အဲကျွန်တော်ဒီထိုးပေါက်မှုတွေလည်းလိုတယ်ဒီ exposure တွေလည်းအဲ့တော့ဒီကောင်းနေပြောတဲ့တော့ဒီ philosophy လေးပြောတာဘလို့ပြောတာသိလားအဲမင်းတို့လည်းအခု type ဟုတ်အဲ့ဟိုကျွန်တော်ကပြောတာပေါ့အဲနေရှိရထွက်တဲ့နောက်မှာတည်းဟိုမြောက်ရက်တောင်ရက်တော့အဲမင်း cosmic တယ်ပါအဲ့ဒီဘလို့တတ်ထားလို့ရဒီကနေဒီအာကာသကြီးကဘယ်ဘလို့လို့ပြောမလဲဆိုတော့သူတို့ကအဲ့လိုလေးနဲ့လေအဲဘာလို့ကျွန်တော်တို့လိုပါပညာပရမတ်ကိုပြောသွားတာအဲဒါပဲဟုတ်လားအဲဒီရသလိုချင်ကျွန်တော်အပေါ်ကပိုင်းနဲ့ဒီလိုချင်ကျွန်တော်ကဟိုအပေါ်ကအပေါ်လို့ပြောမှာအောက်ကကောင်အောက်လို့ပြောမှာလားအောက်ကကောင်လည်းသူကပြင်းနေအပေါ်လို့ချင်ပါပဲလေမင်းဘဲမှန်ကိုစမ်းမှကျတော့ဒီကောင်ကအဲ့လိုပြောပြီးတော့ဗျာနာမည်ကကြီးနေလောပဲအပေါ်ပြောချင်တာပညာပရမတ်လေးပဲဒါတော့ရုပ်တင်တဲ့နေရောက်တာပေါ့အဲ့ဟိုပဲနာမည်ကတားကြီးတယ်သူတို့ကဒီကောင်ကဟောပြောဝဲလေးမှာတော့တင်တဲ့ကဘာမှာလက်ပြောအဲ့ရုပ်တင်တာအဲ့ကျွန်တော်အဲ့ဒီတည်းဘာလို့မပြောနိုင်တော့ကျွန်တော်အဲ့ဒီဟိုဖြစ်လာတာဖြစ်လာတာသူကအော်သူ့ဒီလောက်အသိဉာဏ်နေတယ်သူဘာလို့မပြောနိုင်ตุ๊ดีเทลบาลูเปียงไซกันเนาะดาลิทุกคนเนี่ยเลยตั้วจิเนาะตินเราคือติเมียเนี่ยชื่อเสียงเนี่ยก็ว่าบุรุษที่ถีระวาระဖြစ်ไปดิดิโลหลูเตียงานเนี่ยดอนน่ะคุยတော့ไม่ดอนไหนเลยเราสารีไลฟ์ไปดิดิตัวอินเดลูยีเนี่ยดีเลเวลก็ไม่อยากอูนะเนาะตินเราดีเลเวลจောက်ပြီးတော့บาลิดาลิทุกคนงานจองนี่ทุกคนพอกแค่เนี่ยติปะแก่ตัวว่าอีโลกอ่ะฮะดาลิโตตั้วแก่เนี่ยเซมินาร์นี่ไปเนี่ยดิโลติติปะแก่ตินเราดีที่